အားလုံးပဲမင်္ဂလာပါယနေ့သာသနာတော်နှစ်2565ကောဇာတက္ကရီ1383ခုနှစ်တပေါင်းလဆန်း23ရက်ခရစ်နှစ်2022မတ်လ14ရက်တနင်္လာနေ့ဖြစ်ပါတယ်ဘုန်းကြီးများစီမားအုပ်ချုပ်နေတဲ့ရန်ကုန်တန်းဒေသကြီးမြန်ကုန်မြို့နယ်အမှန်5ရက်ကွယ်ကြောက်ရည်တွင်ကေတုမတိလန်အောင်ပြည့်ချံကေတုမတိကျောင်းတိုင်မှာယနေ့အရုံစွမ်းကုသိုလ်ရှင်တွေကတော့ဥထွန်းထွန်းဥတော်ညိုလဲအောင်မိသားစုတို့ဖြစ်ပါတယ်နေထိုင်ကြတာကတော့ခေတ္တဒူဘိုင်းနဲ့ကောင်းမှုအကြောင်းပြုတာကတော့သားကြီးမောင်ဟိန်းထက်ထွန်း14နှစ်ပြည့်မွေးနေ့အလှူပါတဲ့ဘုန်းကြီးတို့ပန္တိဒါရမရွှေတော်ကုန်းရေးသားဆရာလေးတော်ကန္ဓတော်ပါခေါ်တော်အနာသဝထေရီရဲ့ဒါတူတွေပေါ့နော်သူတကာတွေပေါ့ဥထွန်းထွန်းဥတော်ညိုလဲအောင်တာဟိန်ထက်ထွန်းမိသားစုခေတ္တဒူဘိုင်းကနေပြီးတော့ဒါအရုံစွမ်းကတ်တယ်နောက်ပညာရေးပရိသတ်ပင်ကျန်9000ဒါသရာရှင်ဆိုမြတ်ကုသိုလ်လှူဒါန်းပါတယ်ပေါ့နောက်တစ်ခါဘုန်းကြီးတို့နေစွမ်းပေါ့နေစွမ်းတဲ့အချို့ပဲကြတော့ဖခင်ကြီးဦးအောင်လွင်12နှစ်ပြည့်ရည်စူးပြီးတော့သမီးမအေးအေးလွင်မနီနီလွင်တာကိုစင်မျိုးထွန်းမိသားစုတို့ဖြစ်ကြပါတယ်ဒါငါကိုလည်းကန့်နေချမိသားစုတွေပါအဲ့ဒါနေစွန်းတဲ့အချို့ဘွဲအပြင်တိရိတ္တဓမ္မဒုက္ခအောင်ပြည့်စံသုံးသတ်တင်ကျောင်းတော်ကြီးအလှလည်းကျန်9000နောက်တင်ငါးတစုံ CPC အလှလှူထမ်းပါတယ်တခါဦးအောင်နိုင်တော်ခင်တင့်တင့်သမီးကြီးဖြူဖြူသည်သမီးငယ်တီတီခိုင်မိသားစုတို့ကလည်းပဲတိရိတ္တဓမ္မဒုက္ခအောင်ပြည့်စံသုံးသက်တင်ကျောင်းတော်ကြီးအတွက်နဝကမ္မ3000ကျပ်လှူထမ်းပါတယ်ထို့ကုသိုလ်များအတွက်တို့ဘုန်းကြီးတို့ဒါအနုမောနာပြုတာဖြစ်ပါတယ်တခါဘုန်းကြီးတို့ဒီနေ့ဒါတနင်္လာနေ့ဆိုတော့သုံးငန်းတန်းအရာဆိုလို့ရှိရင်ဟိုဩကာလံပေါ့အဲမြောက်ကလာဩကာလံမိသားစုတွေသူကုသိုလ်ရှင်ရဲ့ကုသိုလ်တွေကိုလည်းဘုန်းကြီးတို့အနုမောနာပြုပါတယ်။အောင်ပြေချံကိတုမတိချောင်းတိုင်းမှာယခုယဟန်ဘုန်းကြီးနဲ့နာယကဘုန်းကြီးဩဝဒရာအပါအဝင်တယဟန်အားလုံး73ပါးနဲ့ကိုရင်အပါ50အားလုံး60နဲ့၃ပါးရှိပါတယ်။ခေကာလရှင်ဟန်းဒီအမတန်ရှားတဲ့ခါလာဖြစ်တဲ့အတွက်ကြောင့်လည်းပဲရှင်ဟန်းဒီဟာတပားရအောင်မနဲ့ပြုစုဆောင်ရှောက်မွေးမြူရပါတယ်။ဒါလည်းဘုန်းကြီးတို့ဘုန်းကြီးဥဇန္ဒဝရနဲ့တကွာဘုန်းကြီးဥဇန္ဒဝရရဲ့တငယ်ချင်းဒီဆရာသမားတွေကနေပြီးတော့သူတို့ရဲ့တပည့်လေးဒီဘုန်းကြီးတို့နဲ့ဆက်ဆက်ပြီးတော့ဒါတိကျောင်းမှလာအနှံပေးကြတာယုံကြည်စွာနဲ့အဲဘုန်းကြီးတို့ကလည်းကိုယ်စွမ်းဉာဏ်စွမ်းရှိသူဆောင်ရှောက်ပေးနေပါတယ်ညမစာဖတ်တတ်ရင်ကိုလက်ခံပါတယ်ဆိုပြီးတော့ကိုဘုန်းကြီးတို့လက်ခံပြီးတော့အချိန်ခံဗုဒ္ဓဘာသာတွေကနေစပြီးတော့သင်္ကန်းစာတွေကစပြီးတော့ဒါသင်ပေးနေခြင်းဖြစ်ပါတယ်ရောက်ရောက်ချင်းချက်ချင်းကြီးဟိုအတန်းစာတွေမသင်ခိုင်းနေပါဘူးအခြေပြုသိက္ခာတန်ဆိုပြီးတော့ဘုရားကုံတော်ဘွာတာတရားကုံတော်သံဃာကုံတော်တွေနောက်ဒီကြောင်းတဲ့ရဲ့မေတ္တာဘုစသည်ပေါ့လေအဲ့ဒါလို့နဲ့3လလောက်တင်လို့အခြေလေးရသွားပြီဆိုမှတကအခြေပြုတိခိရတံပြေကြီးလေးတွေတိုးလာတာဗောလေကျန်တဲ့စာလေးတွေတိုးလာတာဗောအဲ့ဒါ6လလောက်ရှိသွားပြီအခြေလေးရလာပြီဆိုတကအခြေပြုဥပဇာတံမူလတံရဲ့အကျိုးလေးဗောမူချိုခေါ်တာဗောအဲ့ကြတော့တရာတင်ညိုလေးတွေပါလာပြီဗောလေအဲ့ဒါတစ်နှစ်တချို့ဆိုတစ်နှစ်ကြော်တယ်ဗောလေညံညံသွေးအနေထားအရအဲ့ပြီးကကြတာမှာဘုန်းကြီးတို့မူလတန်းသွားတာပါဒါကြောင့်မလို့အခြေပြုမူလတန်းရဲ့အောက်မှာကိုသုံးနှံထားထားပါတယ်အခြေပြုသိက္ခာတန်သူတက်ကအခြေပြုသိက္ခာတန်သူတက်ကအခြေပြုဥပဇာတန်ပေါ့အရက်ခေါ်တော်မူချိုပေါ့အဲ့အရာဘုန်းကြီးတို့အားလုံးသောဆရာတော်တန်ခါတော်တွေကိုလည်းအထူးကျေးဇူးတင်တယ်လို့မိဘတွေကိုလည်းကျေးဇူးတင်ပါတယ်ဘုန်းကြီးတို့စွမ်းနိုင်သမျှသာသနာအတွက်လည်းကြိုးရှိအောင်သာသနာမှာမပြောလို့လူထွက်လည်းပဲလောကဒီဘာသာတရားရဲ့အဆုံးအမတွေရပြီးတော့အပြစ်ကင်းကင်းနဲ့လူပိသားတဲ့လူဒါနေနိုင်သွားဖို့နေသွားနိုင်ဖို့ဒါဘုန်းကြီးတို့ထောက်ပံ့
ပေးနေခြင်းဖြစ်ပါတယ်။အဲ့တော့ဘုန်းကြီးတို့ကဗုဒ္ဓဟောကြား950ဇတ်တော်များဟောကြားလာခဲ့တာဒါဒီနေ့ဆိုရင်အပိုင်းဒါ130နဲ့8ကိုရောက်လာပါပြီ။9ကိုရောက်လာပါပြီ139ဗုဒ္ဓဟောကြား950ဇတ်တော်များအပိုင်း139ဇတ်တော်မှ329ကာကဝတိဇတ်နဲ့328အနုအနာနုသောစီယဇတ်နှစ်ဆက်ပေါ့နော်ဘုန်းကြီးတို့တို့လိုပါပဲ329ကာကဝတိဇတ်နဲ့328အနာနုသောစီယဇတ်ကာကဝတိဇတ်ဆိုတာကတော့ဒါဒီသူအပြင်အဋ္ဌိယခေါ်တဲ့အမျိုးသမီးတွေနဲ့စပြီးတော့ဒါဆင်ញံစရာပေးတာပေါ့ဗျာโอ้မိမာတွေကိုနှိမ်နေမျိုးသမီးတွေကိုနှိမ်နေလို့တော့မဟုတ်ပါဖြစ်လာတဲ့အကြောင်းတရားဆိုတာကိလေသာရှိရင်ယောက်ျားရောမိမာရောမှားကြတာပါပဲကိလေသာမရှိရင်ယောက်ျားလည်းမမှားတော့ပါဘူးမိမာလည်းမမှားတော့ပါဘူးအဓိကတော့ဘာဝယုကပဓာနာမဟုတ်ပါဘူးကိလေသာကတော့ပဓာနာပါပဲအဲ့ဒါမြတ်စွာဘုရားကယဟန်တပါပြင်းနေတာဘာဖြစ်လို့ပြင်းတော့ဆိုတော့အမျိုးသမီးအကြောင်းပြုပြီးတော့ပြင်းတာပါလေအဲ့ဒါမြတ်စွာဘုရားကအဲ့မှာတရားဖြစ်အောင်ပြောတာပေါ့ဗျာယဟန်တဲ့အမျိုးသမီးဆိုတာဆောင်းချောက်ဖို့တိတ်မလွယ်ဘူးတဲ့ဆောင်းချောက်ဖို့ခက်တယ်တဲ့ဟိုးတုန်းကရှေးတုန်းကပညာရှိတွေအမျိုးသမီးကိုသမုဒ္ဒရာအလဲလက်ပံမင်းမျိုးမှာထားပြီးဆောင်းချောက်တာတော့မှမနိုင်ဘူးတဲ့ဆောင်းချောက်ခြင်းကမတနိုင်ဘူးတဲ့နော်ဆိုတော့မှအဲ့ဒါရှေးအကြောင်းလေးပြန်ဟောတာပေါ့နော်အဲ့ဒါအဲ့တုန်းကဘုရားလောင်းကဒီမင်းသားဖြစ်တာပေါ့လေမင်းသားဖြစ်ပြီးတော့နောက်ဘုရင်ဖြစ်တာအဲသူမိဘုရားကြီးကကာကဝတီအမတန်ဆင်လှတယ်အဲ့ဒါကလုံးတကောင်ကဒီဘုရင်ရှိလာပြီးတော့ဘုရင်နဲ့ကြွေအံကစားရင်းနဲ့သူမိဘုရားသဘောကျပြီးတော့အဲ့ဒါမိဘုရားကိုအလစ်တုပ်သွားတာကလုံးပြီကိုဆုံးခေါ်သွားတာပေါ့လေကလုံးပြီဆောင်းသွားတာအဲ့ဒီလိုမျိုးပါသွားတာမင်းကမိဖုရားပြောက်လို့အဲ့ဒါနတကုဝေရခေါ်တဲ့စောင်းသမားကိုလိုက်ရှာခိုင်းတာအဲ့ဒါအဲ့စောင်းသမားကဒီကလုံးကိုသဘောပေါက်ရေးမိတဲ့အခါကျတော့အဲ့ဒီကလုံးကအတောင်ကြားမှာသူကအခါတဲ့ခိုးပြီးတော့ကတ်လိုက်သွားတာအဲ့လမ်းရောက်တဲ့အခါကျတော့ရေအိုင်မှာအဲ့သူကလုံးကနားတယ်နော်ရေအိုင်မှာနားအဲ့နားပြီးတဲ့အခါကျတော့မှတခါအဲ့ပြိတော့တဲ့နော်အဲ့ဒီမှာနားအဲ့ဒီအနေနဲ့ခါရှေ့ဆက်ပြီးတော့ကလုံးပြီသွားအဲ့ကလုံးပြီသွားတော့ဟိုရောက်တော့ကာကာဝတိမိဖုရားကြီးနဲ့လင့်လစ်တယ်လို့ဒါကာမဂုံအာယုံပျော်တာပေါ့ဗျာဘုရုရှင်ဆိုတာတော့အမားတထောင်ဆိုရတဲ့နော်ကိလေသာရှိအမားပေါင်းများစွာပါအဲ့ဒီလိုနဲ့တခါတဲ့ကလုံးပြီကနေပြန်လာပါရဏိတိမင်းရှိရောက်အဲ့အဲ့မှာပါရဏိတိမင်းနဲ့အဲ့ဒါကလုံးမင်းတို့ကြွေအံကစားတာပေါ့နော်ကျွေးအံကစားတဲ့အခါမှာအဲ့ထာမှာရှိတဲ့စောင်းနှမကမိမိစောင်းလေးယူပြီးတော့မှအဲ့မှာတချင်းဆိုတာယူရဲဆိုတာစောင်းဆိုတာပေါ့လေသူတချင်းလေးရတာဘာပြောတော့ဆိုတော့ငါတဲ့ဒီကလုံးပြီအဲငါမဟုတ်လေကလုံးပြီမှာတဲ့ငါမရရှိတယ်တဲ့အဲ့ဒီကလုံးပြီမှာရှိတဲ့အမရရဲ့ကိုသိဉ္ဇဏနေဟာတင်းနေကြိုက်နေတာပဲတဲ့ငါစီတွေကလည်းအဲ့ဒီကလုံးကြီးမှာရှိနေတယ်ငါမရရှိပဲငါစီကရောက်နေတယ်တဲ့အေးငါမရဆိုတာတခြားမဟုတ်ဘူးကာကဝတီမိဖုရားပဲတဲ့ကာကဝတီမိဖုရားဟာဗာရဏသီပြည်ကနေဝေးတဲ့ကလုံးကြီးမှာနေတယ်ဆိုပြီးတော့စောင်းဆိုတော့အဲ့ဒါကလုံးကကြားတာကလုံးကလည်းအဲ့ဒီချိန်မှာပြန်ပြီးတော့ကာထာလေးနဲ့ပြန်ပြောတယ်သင်ကသဘုတ်ရီအောင်ဘလို့ကုတော့မြစ်ဘလို့ကေပုကမြစ်ကိုဘလို့ကုတော့တိရာသမုတ်ရီအောင်ခရတံဘလို့ကြော်ဖြတ်တုံးဒီကလုံးကြီးကလက်ပံမင်းတော်ဟူပင်ဘလို့တက်တုံးဒီလက်ပံမင်းကြီးပေါ်မင်းဘလို့တက်တုံးပေါ့အဲ့တော့ဟိုဆောင်းသမားကလည်းတချင်းလေးနဲ့ပြန်ပြောတယ်ငါဒီသမုတ်ရီအကြီးကိုတင်ဆွမ်းနေပဲကုခဲ့တယ်ကေပုကမြစ်ကိုလည်းတင်ဆွမ်းနေပဲကုခဲ့တယ်တိရာသမုဒ္ဒရာခொနတန်းကိုလည်းတင်ဆွမ်းတယ်ပဲငါကြော်လွန်ပြီးတော့လက်ပံမင်းကြီးဘောကိုလည်းတင်ဆွမ်းတယ်ပဲငါတက်ခဲ့တယ်အဲ့လိုလဲပြောလိုက်တော့ကလုံးကသဘောပေါက်သွားတယ်အဲ့ကြတော့မှသူ့ကိုယ်သူဆက်ဆုပ်သွားတယ်မြို့သူမြို့ဆက်ဆုပ်ရုံနဲ့မဟုတ်သူ့ကိုယ်သူပါဆက်ဆုပ်သွားတယ်ဩငါဟာ
နော်သူများရဲ့လင်းစောင်းသမားရဲ့လင်းနော်ဒီမယားရဲ့လင်းပေါ့ငါမယားရဲ့လင်းငါမယားရဲ့လင်းဖြစ်တဲ့စောင်းသမားကြီးကိုဂလုံးပြီးထိတော့ငါတည်သွားခဲ့တာအဲ့ဂလုံးပြီးရတဲ့လူပြည်ရန်ပြန်ရောက်အောင်လဲငါပဲတည်ဆောင်လာခဲ့တာနော်ငါမယားငါမယားလို့သာထင်တာဘယ်ဟုတ်မလဲသူ့ရောက်ကြပါပါလားအော်ငါခန္ဓာကိုယ်ကြီးဂလုံးခန္ဓာကိုယ်ကြီးကြီးလာကြီးလာအောင်မိတာအလကားကြီးကြီးနေတာပါလားငါအာကြီးပဲနော်ကိုလည်းပြန်ကဲ့ရဲ့တယ်ခန္ဓာကိုယ်ပေါ်မှာမရမတပါတခြားဒီစောင်းသမားပါလာတဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်လေးချင်းပေါ့ခြင်းကိုတော့မှငါကိုယ်ငါမသိပဲနဲ့ဒီမဆိတ်မှန်ပြီးတော့ဒီလိုဖြစ်နေတဲ့ငါကိုယ်ငါလည်းငါဆက်ဆုပ်တယ်နော်ဆိုပြီးတော့အရာစစ်ကုံသွားတာညင်းငွေသွားတာအဲ့ဒီကနေကာကဝတိမိဖုရားကြီးကိုအဲ့ဒါဗရဏတိတိမင်းထံပြန်ပေးပြီးတော့အဲ့ဒါပြန်မလာတော့အဲ့ဒါကိုမြတ်စွာဘုရားကဟောပြီးတော့မှသစ္စာလေးပါးပြလိုက်တဲ့အခါအဲ့ဒီညင်းငွေတဲ့ယံတရားရသွားတယ်စောင်းလျှောက်ကဲလာအဋ္ဌိယမဟာခါခါမတွေ့တာနဲ့အဓိကတော့တရားဖြစ်အောင်ဟောတာတရားဖြစ်အောင်ဟောတာဖြစ်တဲ့အတွက်ဒါမတွေ့တာဘူးပါပဲခန္ဓာဆိုတာသူများခန္ဓာကိုသွားတွေ့တာလေဆိုတဲ့ကလွဲနေပြီနော်ကိုယ်ခန္ဓာကိုတော့ကိုယ်အစိုးတရားမရှိလာတာကိုယ်ခန္ဓာကိုတော့ကိုယ်အလိုချမဖြစ်တာဤသူများခန္ဓာကိုဆိုပိုဝေးရောပေါ့ကိုယ်ခန္ဓာကမှကိုယ်စိတ်ကလိုက်လဲလို့ရှိရင်ကိုယ်ဟာဟိုးလို့လှုပ်လို့ရသေးတယ်သူများခန္ဓာကိုဆိုတာကတော့သူများစိတ်ကိုယ်ပဲပါဖို့ဆိုလွဲတဲ့ကိစ္စမဟုတ်နော်ဒီအပြင်တော့ယုံနာသဘာဝဓမ္မတွေရဲ့နေစာဒုက္ခအနတ္တခြင်းညာဆိုတာဘုရုလိုမလိုက်တာမဟုတ်အဲ့အရာကတော့ကာကဝတိစာပေါ့။နောက်အနန္တုသောစီယာစာဆိုတာတော့ဘုရားလက်ထက်ကတတိယတယောက်တရွယ်တယောက်မရသေးလို့စိတ်တော်ကရောက်နေတာမစားနိုင်မအိုင်နေဖြစ်နေတာ။အဲ့ဒါမြတ်စွာဘုရားကသိတယ်။ဩဒီတော့ဒီနောက်တတိယတရွယ်ဟာသောတာပန်ဖြစ်နိုင်နေ။မရသေးလို့စိတ်ပြည့်နေတဲ့ငါမတပါ။အာကုရာမရှိဘူး။မကဲပဲဆိုပြီးတော့အဲ့ဒါဆုံငန်ကြွ။ဟိုကလည်းပဲချင်းမြတ်စွာဘုရားကိုချင်းကမြတ်စွာဘုရားကသင်စိတ်ပြည့်နေတယ်ဟုတ်တယ်ဘုရား။အဖြစ်တာတော့မရသေးလို့ပါဗျာအေးပြတ်တက်တဲ့သဘာဝတရားပြတ်မှာပဲဆိုပြီးတော့အဲ့ဆောဗျာဟောဒီအနန္တသောစီရဆက်ကိုဟောတာနော်အဲ့မှာမြတ်စွာဘုရားအလုံးကပုံနာမျိုးမှာဖြစ်တယ်အဲမိဘတွေကနေပြီးတော့အိမ်တော်ရသားချတယ်ဗောဗျာသူမလို့ရေအလိုမရှိဘူးဗောမိဘတွေကွက်လွန်တာနဲ့သူရဟန်းပြုမယ်ဗောမရဘူးမိဘတွေကလည်းဆိုအတင်းမဲ့အဲ့တော့သူကကဲတာဆိုရင်တော့ရွှေရုပ်ကလေးလို့ဒီတော့ဟဲ့ဒီချွေယုံနဲ့တူတဲ့ပုဂ္ဂိုလ်ရလို့ရှင်တော့အမေတို့အဖေတို့သဘောကျအိမ်တော်ပြုပါမယ်ဗျာဆိုတော့အဲ့ပါချွေယုံပြုပြီးတော့လိုက်ရှာကြတာအဲ့ဒီချိန်ကမှပဲအမျိုးသမီးတယောက်ကပြမပြည်ရနဲ့ကွယ်လွန်ပြီးတော့ကာတိအတိုင်းနော်ဒီနီကုန်းရွာကြီးမှာလာပြီးတော့ပုံနာတချွေရဲ့သမီးဖြစ်တဲ့အမတန်ရုပ်ရည်ချောနော်နာမည်ကတော့တန်မင်လာဟာတိနီတဲ့အဲ့ဆက်ချောင်းနဲ့အရွယ်ရောက်အမတန်ရုပ်ရည်ဆိုချောတဲ့အချိန်နဲ့သမီးလိုလှအဲ့အရာသူစိတ်ထဲမှာကတော့ယောက်ျားယူလို့စိတ်ဆိုအဝေးကြီးအဝေးကြီးအဝေးကြီးကိလေသာစိတ်ကိုမဖြစ်ဘူးတဲ့ပြမပြရလာခဲ့တာဟိုရအဲအချင်းမြတ်နေပဲသူပြမစာတီကျင့်အဲ့အရာဒီကသွားပြီးတော့ရှာတဲ့ပုဂ္ဂိုလ်ကြီးကအဲ့အဲ့ရွာရောက်သွားတော့တခြားပုဂ္ဂိုလ်ကြီးကဒီတတိသမီးဥနာသမီးအောင်းမိပြီးတော့ပြောတာပေါ့အဲ့ဒါနောက်ကျတော့အယုံမှန်သည့်အဲ့ဒါလားမေးချပြုကြရင်လည်းအဲ့ဒါလက်ဆောင်ပေးတယ်ဗောဗျာဒီရွှေရုပ်ကိုယူထားလိုက်ဖို့လက်ဆောင်ပေးတဲ့အခါတမီးကတော့မယူပါဘူးเนาะအမေတို့ဖေတို့အကြောင်းကြားတယ်သူအိမ်တော့မပြုတ်ဘူးအမေတို့ဖေတို့မရှိရင်ဒါသူယဟန်ပြုတ်မယ်ဗောเนาะဟာမိဘတွေလက်မခံဘူးလက်ဆောင်ယူထားလိုက်တယ်အဲအဲ့ဒါလို့ねပေးစားတယ်ဆိုတော့ဗျာဒါမှမဟုတ်သူတို့ဟာကိလေသာနဲ့မွေးလျော်တဲ့လင်မယားပြောနေမမနေကြပါဘူးတဲ့เนาะစင်ကြဲတဲ့ဟွားနဲ့ပဲသူတို့အတူတူနေနေကြတယ်တဲ့အဲ့ဒါလို့ねလူဘွားဆိုတော့လေယဟန်ဘွားလို့နေကြတာပေါ့ဗျာနော်တခါတည်းကြလေလောကကြီးရတယ်ထူဆန်းပါတယ်လူကယဟန်လိုနေတယ်ယဟန်လူလိုနေတယ်ဆိုတာမျိုးလို့ပေါ့သူတော်ကောင်းအဘောစာဝတ်ထားတဲ့လူကမသူတော်လိုနေတယ်မသူတော်လိုယူဆရတဲ့အိမ်ညူအိမ်ညာလူသားကသူတော်ကောင်းလိုနေပြန်တယ်လောကကြီးကအမတန်ထန်ဆန်းကြတယ်အမတန်ဆန်းကြတယ်အကျင့်တရားကတော့ပဓာနာပါပဲအဘောစာပဓာနာမဟုတ်ပေါ့အဲအဲ့ဒါမိဘတွေကြွယ်လွန်သွားတဲ့ခါကျတော့အဲ့မှာဒီဖရာလောင်းကပြောတာသူဇနီးကိုတာမင်းလာဟာသီးနေကိုကဲနော်တင်မိပါတွေလည်းမရှိတော့ဘူးနော်ငါမိပါတွေလည်းမရှိတော့အဲ့တော့ငါဥစ္စာ80သိန်းမိ
ိဘတွေဥစ္စာ80ဒီနှစ်ခုယူပြီးတော့သင်နေပြီးတော့ငါတော့ယဟန်ပြုတော့မယ်ဆိုတော့အသင်ယဟန်ပြုရင်ကျွန်တော်လည်းအသင်ရှင်သားကိုမဆွတ်နိုင်ဘူးတဲ့လိုက်ပြီးတော့ပဲယဟန်ပြုပါရစေဆိုတော့ကဲ့ဒါဆိုရင်လည်းငါတို့ရှိတဲ့ပစ္စည်းတွေစွန့်ပြီးတော့တို့ယဟန်ပြုရသို့ဆိုပြီးတာယဟန်ပြုရတာအဲအဲ့ဒါလိုပြုပြီးတော့ဟိမွန်တာဘာနေကြရင်လည်းအဲ့ဒါဒီအာဟာရအတွက်ပေါ့နော်အရာဒီရှင်စားခေါ်တာပေါ့လေအရာပါတန်တည်းရောက်လာပြီးတော့ဘယင်းဥယျာဉ်မှာနေကြတာအဲအဲ့ဒီမှာမြို့သမီးဒီရေသေးမှလို့ပဲပြောလို့လည်းပြောပေါ့တော်မယဟန်မှလို့လည်းပြောရင်ပြောပေါ့အဲ့ဒါအမတန်နှူးညံ့နော်ရေသေးမှဆိုကြပါစို့အမတန်နှူးညံ့တော့တည်ပြီးတော့အစားအသောက်ကောင်းကောင်းနေဒီစားခဲ့တဲ့ခါကျတော့အခုလိုမျိုးအစီအစာမရှိတဲ့စားတော့တွေစားရတဲ့အစာမကြည့်တာပေါ့လေအဲဘဝန်သွေးသွန်တဲ့အနာရောဂါဖြစ်တယ်ဆေးမရတော့ပိုဆိုးတာပေါ့လေအဲအဲ့မှာဘုရားအလောင်းကဆွမ်းခံကြွအဲ့ချိန်မှာပဲရေသေးမကိုမြို့တကားဆေးရနာထားခဲ့ဘုရားအလောင်းကမြို့တကားပြန်မရောက်ခင်မှာပဲရေသေးမကွယ်လွန်သွားပါတယ်အဲ့မှာလူတွေကရေသေးမသေးတာတွေ့တော့အိုးဒီလောက်ချောတဲ့နော်ရေသေးသူတို့ကောင်းမှသေသွားရှာတယ်ဝိုင်းငိုကြဖះလာရောက်လာတဲ့အဲ့ဒါတေမန်းသေးတော့မငိုပါဘူးအဲအဲ့မှာတင်တဲ့ဘာတော်အေးဒါလူဘွားတော့ငါစနီးမရပဲပေါ့။အိုးတင်ကြည့်ရတာဘာလို့မငိုလဲကိုမရတယောက်နော်ဘာလို့မငိုလဲအိုးဒါပြတ်တက်တဲ့သဘာဝရှိတဲ့တရားတွေပြတ်သွားတာပဲနော်။အေးသူဒီငါနဲ့အသက်ရှင်စဉ်တုန်းကငါစနီးမရလို့ဆိုရတော့လည်းပဲတကယ်တမ်းကျတော့သူနဲ့ငါနဲ့ဘာမှမတော်ခဲ့ပါဘူး။သေးသွားတော့ပိုတော့မတော်တော့ပါဘူးဆိုပြီးတော့အဲ့ဒီမှာဘုရားအလောင်းကတရားသဘောတွေပြောပြတာပေါ့ဗျာဟောဒီပုံနေမှာဟာသူသေးသေးချာမှနေနေတာဆိုတော့သူလဲသူသေးသေးရဲ့သဘာဝတန်အချိန်တန်သေးမှာပါပဲတဲ့ငါနဲ့ဘာမှမတော်ပါဘူးတဲ့သူသေးလို့ငါမှဆိုရင်ဆရာအကြောင်းမရှိပါဘူးတဲ့နော်တတဝါတွေသေးတိုင်းသေးတိုင်းနဲ့ဆိုရင်နေရမယ်ဆိုဆိုရင်လို့တော့ဆိုမှမဟုတ်တော့ပါဘူးတဲ့နော်အဲဆိုရင်အားမှာကတော့ပြေသေမင်းနိုင်ငံကိုအခြေမြွေလိုက်ပါရမယ်ကိုခန္ဓာတာဟုတ်ပဲတွေးပြီးတော့ဆိုရင်အားမှာအထူးအားဖြင့်တရားမကျင့်နိုင်မှာပဲဆိုရင်ရအေးသိချင်းတရားဆိုတာရက်ရက်ထိုင်တိုင်းလျောင်းလျောင်းဟိုဣဒါဘုလီပါလုံးလိုက်နေတာကိုကမျက်စိမိတ်နေလဲသူမမိတ်ဘူးကိုငြိမ်နေလဲသူမငြိမ်ဘူးသိချင်းတရားအရွယ်သုံးပါလုံးတာလိုက်နေတာနော်အေးဒါကြောင့်မလို့လောကမှာဒီပါလို့ရမလဲပစ္စည်းတက်တဲ့သဘာဝရှိတဲ့တရားတွေအချိန်တန်ပျက်စီးမှာပဲနော်မသေးမပြောက်ဖဲနဲ့မပျက်စီးတဲ့တရားဆိုတာလောကမှာမရှိဘူးဆိုပြီးတော့အဲမငိုကြွေးကြောင်မဆိုရင်ကြောင်တရားတွေမြတ်စွာဘုရားအလောင်းကပြောပြအဲအဲ့ဒီမှာလူတွေလည်းသဘောကျတယ်ပေါ့ဗျာအဲ့မှာလူတွေကဘုရားပိုင်းမှာကိုတကြိုလိုက်ရတယ်ဘုရားအလောင်းလည်းဟိုးဟိမွန်တာပြန်ပြီးတော့သူကိုတရားကိုဆက်အားထုတ်တယ်ပေါ့ဗျာဆံပင်ရှင်ဒီသမာဘတ်တွေရပြီးတော့ကွယ်လွန်တော့မြမပြီးရောက်သွားတာပါပဲအဲခုနကတုန်းကဆိုရင်တောကပြနေတဲ့တကြွယ်လေးပဲသွားတပန်ဒီပါလေးဖြစ်သွားပါတယ်အပြက်တရားပြက်တညာအများမှတ်တဲ့ဆိုရင်လင်းနော်အဲ့တော့လောကမှာပျက်စီးတတ်တဲ့သဘာဝတွေကတော့အချိန်တန်ပျက်စီးတာပဲနေနေညာညာပဲအဲ့ဒီနေ့ပဲဘုန်းကြီးတို့မင်္ဂလာစီအဖွဲ့တွေကဥမမောင်းလေးနော်ဘုန်းကြီးတို့ဒီကြောင်မှာကိစ္စကြီးငယ်ရှိလေအချိန်တန်ကပဲအာမင်္ဂလာစီမှာဆွမ်းအောင်တဲ့ကိစ္စကြီးငယ်ဆိုလေရှိတယ်ငါပဲဘုန်းကြီးတို့အောင်မြေချံကိတုမဏီမာကိုနှစ်ခေါက်လောက်ရောက်ပြီးတော့နော်မြားကုသိုလ်တွေပြုသွားတာတွေရှိပါတယ်ကျမကြီးတပြေးတပြေးအားနည်းလာတယ်ဗောလေအဲအခုတော့ဒီနေ့ညနေပဲဆုံသွားတယ်လို့ပြောတယ်ဒါကြီးဥမောင်းလေးကိုလည်းဘုန်းကြီးတို့ပြုတဲ့ကုသိုလ်ကောင်းမှုတွေကိုအများအများအများပေးပါတယ်အများရရချမ်းသာပါစေဤတရားတော်ကိုနားထောင်ကြတဲ့ပုဂ္ဂိုလ်တွေအားလုံးလည်းပဲပေးကင်းရန်ကိုချမ်းမချမ်းသာကြပါစေညီမနိုင်ငံတွေနိုင်ငံသားအားလုံးပေးကင်းရန်ကိုချမ်းမချမ်းသာကြပါစေ